အလုံးမင်းကပါ UK Matchday ရဲ့ Facebook နဲ့ YouTube channel ကနေကြိုးဆိုပါတယ်။ဒါစိတ်ဝင်စားစရာအပြောင်းအရွှေ့တွေတခြားအကြောင်းတွေတက်နေနေတက်တဲ့မှာလက်ရှိအနေထားရာကျွန်တော်တို့ဒါပါဆိုနာအတင်းကသူရဲ့နီပြအဖြစ်ဂျေဗီဟနန်တက်ကို ကစားပီးခတ်မယ်ဆိုပြီးတော့သတင်းတောက်လျှောက်တက်လာတယ်။ဂျာဗီနဲ့အဂရီမန့်အောင်ရသွားပြီးတချို့ report တွေမှာဂျာဗီဟန်နန်တက်ဟာဘာစီနားနီးပြတိဖြစ်လာတော့မယ်လို့ပြောပြထားတယ်။ဒါမဲ့လက်ရှိအနေအထားရဘာစီနားအသင်းရဲ့ဥက္ကရာဝန်လာပိုတာကိုရင်ကပြောထားတယ်ဗော။ဂျာဗီကိုသူတို့နီးပြတိဖြစ်ဖို့ခန့်နိုင်ဖို့အစွမ်းကုန်ကြိုးပမ်းနေလို့ဆိုထားတယ်။တိုက်တိုက်ဆန်ဆန်နေနေပြီးခဲ့တဲ့နှစ်ကဒီလိုအချိန်မှဘာစီနားရဲ့ဥက္ကရာယာဒူကနေဂျိုဆက်ပါထူမေထွက်သွားတယ်။ထွက်သွားပြီးဒီနေ့အကြမ်းအားတူခန့်ခဲ့တဲ့နီးပြ oleh kuma ထောက်ခံရတယ်ဆိုတော့ဒါကတိုက်ရိုက်ဆိုင်ဆိုင်ဒါပေမဲ့ဘာစီလိုနာအသင်းက Javi Hernandez ကိုနှိပြပြဖြစ်ခံဖို့အတွက် Javi က la ဖြစ်တဲ့ Elset နဲ့အရင်ဆွေးနွေးညှိနှိုင်းရမယ်။ဒါကြောင့်လဲဆိုတော့ Elset ကလေ Through Club အတင်းကိုအောင်မြင်မှုတွေများစွာရရှိအောင်ဆွတ်ဆောင်းပေးထားတဲ့သူဖြစ်တဲ့အတွက် Javi ကိုလော်လံနဲ့လက်လို့ခံမှာမဟုတ်ဘူး။ဒီနေရာမှာ Javi ကိုတိုင်ကလေသူ့ရဲ့ Club Hound ကိုအရင်ပြောင်းကျင်နေ။အစောပိုင်းတုန်းကဘာစီလိုနာက Javi Hernandez ကိုကာလန်းခဲ့တဲ့ကာလာမှုတွေကိုဒါ Javi ကိုတိုင်ငင်းခဲ့တဲ့အချက်တချို့ရှိတယ်။အဲဒါကဘာလဲဆိုတော့ပြီးခဲ့တဲ့ အတခင်သ်သကသ်တ််တ်ပ်ခြ်ပက်ပသခ်ခသကက်သကခကခသ်သပ်ပကမက်သလ်လ်ကပ်သ််ကက်ရ်သတ်ပသ်သပခက်ပ်ခသ်ြ်က်သာရ်ပကောလ်ကသင်ကာက်တကပေခ်ကင်ကလ်မုမှာ။ နီးပြချုပ်ရာထူးအတွက်ကမ်းလန်းခဲ့တာမှုပင်နဲ့ဒါကလပ်သီးရဲ့ဒုတိယနီးပြဒါဘီအသင်းရဲ့နီးပြအဖြစ်ကိုပဲအရင်ကမ်းလန်းနေပြောချင်တာကဘီအသင်းမှာမင်းတရားသီတရားသီတို့လုတ်ပြလာနဲ့အသင်းကြီးကိုတက်ဆိုတဲ့ပုံစံမျိုးနဲ့နှစ်ချိန်ကမ်းလန်းတာအဲ့အတွက်ကြောင့်ဂျာဗီကဘာစီနားမှာနီးပြချင်ပေမဲ့လူငယ်အသင်းနီးပြဘီအသင်းနီးပြကိုနီးပြရမှာတော့လက်မခံနိုင်ခြင်းနဲ့အဲ့အတွက်သူကငြင်းခဲ့တယ်လို့ဆိုထားတယ်အဲ့ဒါကြောင့်အန်နက်စတိုဗယ်ပါဒီအထွက်မှာ ကီကေစာဒီယကိုပါဆိုတာအသာထိုးတယ်။ဒါအဲ့ဒီရတီမှာသူတို့ feel ဖြစ်သွားတယ်။နောက်သူ့ထွက်မှာပဲရိုနီကူမန်ကိုသူတို့ထတ်ခတ်နေ။အဲ့မှာလဲရိုနီကူမန်ကိုခံဖို့ပါ plan တတ်တတ်ထားပြီးကဂျာဗီကိုသူတို့ဘက်ကကူမန်ထွက်ရင်တန်းခတ်လို့ရအောင်လို့သူတို့ဘက်ကလူငယ်နီးပြဖြစ်ထားတာ။ဒါမဲ့လဲဂျာဗီကအဲ့ row ကိုမလူကျင်မှုမလူကျင်တော့ညင်းထားတယ်။ဒါမဲ့ဒီဒီချိန်ကြားတော့ဒီလိုမဟုတ်တော့ဘူး။ရိုနီကူမန်မထောက်ခင်သူ့ကိုဒါနောက်ဆုံးအခွင့်အရေးပေးတဲ့တပတ်မတိုက်ခင်တည်းကသူတို့ပြောထားတယ်။ ဂျာဗီကိုသူတို့ဘက်ကချင်းကပ်ထားပြီးသားဆွေးနွေးထားတယ်လို့ဆိုထားတယ်။ဒါဂျာဗီကဒီဒီဂျင်ကျတော့သူလက်ခံလိုက်တယ်။ဘာကြောင့်လဲဆိုတော့သူဟာဟိုဒုံနဲ့ကဘာစီနားရဲ့နီးပြအဖြစ်တနည်းနည်းတဲ့ချိန်တွေမှာကံ့တွဲချင်းနေလို့ပေါ်ပြခဲ့ဖို့တဲ့။အတူတကဂျာဗီဟာဒီဒီဂျင်ဘာစီနားရဲ့ကဏ္ဏနာကိုလက်ခံလိုက်တယ်။ဒါပေမဲ့သူ့ရဲ့ကလပ်ဖြစ်တဲ့အဆက်နဲ့သူတို့နှိမ့်နေရဆယ်ဖြစ်တယ်။ဘာစီနားဘက်ကဒါဘရိုနီကူမန်ကိုထုတ်ပယ်လိုက်တဲ့အချိန်မှာပြေးလိုက်ရတဲ့ရိုချေးငွေကပေါင်ဆက်တန်းပြေးရတယ် ပေါင်းစေတန်းကိုဒါသူကဘာလို့လဲဆိုဘာစီနားကလေဘော်နေကုမန့်ကိုယုံကြည်မှုအပြည့်ရှိတဲ့အတွက်ကြောင့်ဒါသူတို့ဘက်ကအခွင့်အရေးအများကြီးပေးထားပေမဲ့လက်လို့သူတို့မျောလင်းထားတယ်မျောလင်းထားသူတို့ခြေစွမ်းမပြနိုင်တဲ့အတွက်သူကိုထုတ်ပယ်ဖို့ဆုံးဖြတ်ခဲ့တဲ့အခါမှာ ပေါင်းစေတန်းတော့ရှင်းလိုက်တယ်ဒါပေမဲ့ဂျာဗီကိုလာပိုတာကရအောင်ခံပြီးတော့ဒါအသင်းကိုပြန်စီသုံးမဲ့ဒီကြားထဲမှာဘာစီလိုနာကအန်တိုနီယိုကွန်တီတိုရိုတိုမာတီနက်စ်အပါအဝင်အဲရီတန်ဟတ်အပါအဝင်ထိတ်တန်းနီးပြ9ယောက်လောက်နောက်ဆုံးဘလောက် ठी ဆိုရယ်ဆိုရင်တောမတ်စ် 2K လို့ချယ်ဆီးရယ်ဒါလုံးဝကိုမရှိမဖြစ်လက်မလွှတ်ချင်တဲ့နီးပြကိုပါသူတို့စီးရဲမှာထည့်ထားတယ်ဒါပေမဲ့လေးကလပ်သင်းနေနေဒါ 就是以前来苏打的我烧碱啦。拉，把那锅满我烧鸡啥叫白皮的？烧碱白皮的烫啦。所说的，人家我有点看嘛。 ရက်လက်စိုးတွေကိုဇတ်တိုက်ကြီးဖြစ်သွားတာထက်စာရင်နောက်ရော်နီကူမန်ကိုယ်တိုင်ကလည်းဘာစီနားအသင်းနီးပြတက်တန်းတခြားအက်ကလစီကို၃ပွဲဆက်ရှုံးနေ။နောက်ဖရန်ကီဒီယောင်းဆိုရင်ပြဘာစီနားရောက်လာရင်မှအက်ကလစီကို၄ပွဲကတည်းက၄ပွဲလုံးရှုံးနေ။ဆိုတော့အသင်းကြီးတွေနဲ့ပွဲမှာလည်းဘာစီနားနီးပြဟာရက်လက်ကောင်းအောင်စွမ်းဆောင်နိုင်ကြီးမရှိဘူး။ထိပ်တန်းကလပ်တွေနဲ့ပွဲတိုင်းအားလုံးဟာအမြဲတမ်းအခြေအနေမကောင်းတဲ့အတွက်အ धिक reason ကအဲ့ချက် ဒီလ ང་ လာတူရပြီဆိုရင်အပြိုက်ပွဲကြီးဒီမှာပေါ်ဆွဲနိုင်ဖို့ကရိုနဲဂူမန်မှာ view အမရှိဘူး။ဒါကြောင့်လေထိုက်တိုက်ဆုံးတွေ့တဲ့ပွဲတိုင်းမှာရိုနဲဂူမန်ရန်လက်ကောင်းအောင်မယူနိုင်တဲ့အချက်ကအဓိကကြာခဲ့လို့ဒါဒီဗဲလာကန်ကိုရှုံးပြီးတဲ့ဖယ်ကာဝေးရဲ့ကူကြောင့်ရှုံးသွားပြီးအချိန်မှာသုံးဖြတ်ချက်ဖြစ်သွားတယ်။ဆိုတော့ဂျာဗီဝင်မဲ့ရိုနဲဂူမန်ထွက်မဲ့ဒါပေမဲ့ဘာစီနားအဲ့အတွက်ရိုးကြီးစေတန်းတုံးပြီးတော့ထုတ်ပယ်လိုက်တယ်။ဆိုတော့ဘာစီနားအသင်းနေနေ anoe drama ကိုပြန်ခေါ်လာတော့ဟုတ်ပြီအတင်းကရောလက်ရှိကစားမအနေထိုင်ကသူဘလို့ပြင်ဆင်ရမလဲကလပ်တင်းဘက်ကတော့ဒါအလွတ်ပြောင်းရှိချင်းနဲ့ထွက်မဲ့ဖို့ဖပါတို့တဖက်ကရူဒီကာအပဝင်အလွတ်ပြောင်းရှိချင်းနဲ့ရနိုင်မဲ့ကစားမတွေကိုသူတို့မျောလေးနေစေဖြစ်တဲ့ကီလီယန်အမ်ပါပေတို့သူတို့စိတ်ဝင်စားလို့သတင်းတွေတက်နေပေမဲ့ဒါနီပြားကတော့ဒါလာပိုတာကပြည့်ပြည့်တသားဆုံးဖြတ်လိုက်ပြီးတော့ဂျေဗီကိုပြောင်းလဲခန့်အပ်ဖို့သဘောတူညီမှုရရှိသွားပါပြီပี้ยသက်တီနေနေရော ဘလူးမြင်လေဘာဆူနာဘက်ကပေါင်7သန်းတုံးခဲ့တဲ့စုံဖြက်ချက်မှန်ကန်တယ်လားဆိုရှောက်ကိုယူနိုက်တက်ကပေါင်9.5သန်းမပေးချင်လို့နီပြားကမထုတ်တယ်လို့သတင်းတွေရှိကြပေမဲ့ဘာဆူနာကတော့7သန်းတုံးပြီးတော့ကူမန်ကိုထုတ်လိုက်တော့ဒါကိုရအမြင်လေးတွေကကွန်မန့်မှာဝင်ရောက်မှတ်ချက်ပေးကြပါအားလုံးကိုကျေးဇူးတင်ပါတယ်အကြီးရောဘုံအောင်ရမီ